ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Luis Del Fonte ရဲ့ Spain သင်းကားတော့ဗျာတကယ် Euro သမိုင်းမှာတော့ဇက်တိုက်ပွဲတိုက်နိုင်ပြီးတော့ Champion ဖြစ်တာမရှိဘူးဒီသင်းကားတော့တကယ်ကိုကောင်းတာဗျာဖွင့်ပွဲမှာ Croatia ကိုသူတို့၃ဂိုးပြန်နေနိုင်တယ်နိုင်ပြီးတဲ့အချိန် Italy ကိုစိတ်ကြိုက်ကစားပြီးတော့တကူကူမရှိနေနိုင်တယ်ပြီးတော့မှဒါနောက်ဆုံးပွဲမှာ Albania ကိုတကူကူမရှိနေနိုင်တယ်အကနေမှာဆေးနော့ကောက်စိတ်မှာဂျော်ဂျီယာကိုမထင်မှတ်ပဲဥဆောင်ကိုပေးရတယ်ဒါပေမဲ့၄ဂိုးတကူနဲ့နိုင်တယ်ပြီးခဲ့တဲ့ quarter final မှာတော့ဂျာမနီကိုသူတို့၂ဂိုးတကူနဲ့နိုင်ပြီးတော့မှအဆုံးသတ်မှာအခုပြင်သစ်ကိုပါ၂ဂိုးတကူနဲ့ထပ်နိုင်ပြီးတော့အခု Spain က final တက်သွားပြီ Berlin final တက်ပြီ Spain ဟာဒါလက်ရှိဘောလုံးလောကမှာအကောင်းဆုံးအသင်းတွေကတစ်သင်းဖြစ်တယ်လို့သတ်မှတ်လို့ရမယ်ဒါကျွန်တော်တို့ဘယ်သူကထင်ပါလဲပြီးခဲ့တဲ့ Euro ပြိုင်ပွဲမှာ Luis Enrique အသင်းက Champion ဖြစ်သွားတဲ့ Italy ကိုခြေစွမ်းပိုကောက်အောင်ကစားနိုင်ခဲ့ပေမဲ့ Penalty ဆုံးဖြတ်မှာသူတို့ရှုံးသွားတယ်။ဒါအတုံးက Dani Olmo အပေါ်ထောင်သွားတယ် Morata ရဲ့ Penalty ကို Gianluigi Donnarumma ဆေးသွားလို့ Semi Final နဲ့လက်ပြန်ခဲ့ရတယ်။နောက်2022ကမ္ဘာဖလားပြိုင်ပွဲမှာ Morocco ကိုရှုံးနေဒါပေမဲ့ Luis Del Fonte ကင်ပြီးတဲ့အချိန်မှာ Spain ဟာဒီနည်းပြကတော့တကယ်ချီးကျူးဖို့ကောင်းတာက Under 17 19 21ပြိုင်ပွဲတွေမှာအောင်မြင်အောင်ရအောင်စွမ်းဆောင်ခဲ့ပြီးတော့လူ위ဆင်တင်ကိုရောက်လာတယ်အခုဆိုရင် Spain ကိုနိုင်ငံတပိုင်းတခြား Euro ပြိုင်ပွဲရဲ့ Final 5ချိန်မြောက်ပို့လိုက်ပြီသူတို့တပိုင်းမှာ1960ခုနှစ်မှာ Champion တခါဖြစ်တယ်ပြီးတော့မှ2008နဲ့2012မှာ Back to Back Champion ဖြစ်တယ် Spain အနေနဲ့ဒါကြားထဲမှာတစ်ချိန်သူတို့ရှုံးတယ်ဒါပေမဲ့ဒီချိန်ဟာသူတို့က5ချိန်မြောက်ဒါပေမဲ့ချီးကျူးကြက Spain ဟာဒီငိမ့်တဲ့ကစားကွက်ကိုအစာဆုံးတည်ဆောက်နိုင်တယ်။နောက်တစ်ခုကဒီစပိန်အသင်းကတကယ်ပြဘယ်လိုပြောမလဲဆိုဂျွိုက်ဖြစ်တယ်သူတို့ကြည့်ရတာ။သူတို့ကြည့်ရတာတခြားအသင်းတွေလို့မဟုတ်ဘူး။ဒီဘောလုံးလောကမှာအဲ့လိုအတက်ကြီးအသင်းတွေချန်ပီယံဖြစ်တာကတော့ကျွန်တော်တို့သဘောကျတယ်ဗျာ။အခုနီးပြွာတွေဘာတွေရှောက်ပြောနေပြီးတော့ခန်းစစ်တွေပိတ်နေတဲ့အသင်းတွေတဆိုင်ဒီလိုအသင်းမျိုးတွေလိုတယ်။အခုဘောလုံးလောကမှာဒီလိုမျိုးဒါအတက်ကြီးအသင်းတွေကရှားလာပြီ။တခါလာလေဒီပိတ်ကံဆိုတဲ့အသင်းတွေကြည့်ရတာတိတ်ပြီးတော့အားမရတော့ဘူး။အားစုပြုံပိတ်ကန်တဲ့အချိန်မှာအခုစပိန်ကတကယ်ကိုကောင်းတယ်ကျွန်တော်2008တုန်းကစပိန်ဟာအဲ့လောက်ကောင်းတာမဟုတ်ဘူးဒါပေမဲ့ final မှာဂျာမနီကိုနိုင်သွားတယ်ဒါပေမဲ့တကယ်ကောင်းတာက2012မှာတော်တော်လေးကောင်းတယ်2010မှာလည်းတော်တော်လေးကောင်းတယ်ဒါပေမဲ့အဲ့2012အကောင်းဆုံး generation ကနေထိုးကျသွားတာသူတို့ရဲ့ recover က12နှစ်အကြာမှာသူတို့အထိတ်ဆုံးယောက်ကိုပြန်ရောက်လာတယ်ဒါပေမဲ့ဒီနေရာမှာချီးကျူးစရာကောင်းတဲ့အချက်ကပေါ့လေစပိန်ရဲ့ကစားဟန်ကစားပုံနဲ့စပိန်ရဲ့တိဆောက်ထားတဲ့ကွင်းလေပိုင်းရဲ့ wide position တွေပေါ့လေစပိန်ဟာပြိုင်ပွဲအဆအဆုံးဒီပုံစံပဲသွားတယ်သူတို့ရှိတ်ကိုလုံးဝမပြောင်းဘူးမတော်တဲ့တွေ့တဲ့အခါမင်းတို့မှလည်းပြောင်းချင်တာပြောင်းနီးပြတယ်လီဖုန်းတွေကဒီပုံစံပဲဒါကြောင့်လဲသူတို့အသင်းကဒီလောက်ထိ front song ကြီးကောင်းတာဘဲတောက်ဘက်မှာနီကိုဝီလန်ကစားတယ်ညာတောက်ဘက်မှာလမင်ယမန်ကစားတယ်ဒီချက်တဲ့လေးမြောက်ကလက်ရှိမှာအကောင်းဆုံးကစားမနှစ်ယောက်ပဲယမားဆိုရင်ဒီပြိုင်ပွဲမှာတကယ်ကိုချီးစွမ်းပြပြီးတော့ကိုတကူသွင်းသုံးခုဖန်တီးတဲ့ယူရိုသမိုင်းတစ်လျှောက်အတိုက်အငယ်ဆုံးကစားမအဖြစ်မှတ်တမ်းဝင်တယ်။ဒီချိန်ထဲမှာပဲစပိန်ဟာမတူညီတဲ့ကွင်းလေပိုင်းဒါသူတို့မှာ option တွေ bunch တွေတော်တော်လေးတောင်းနေ။ဆိုတော့ဒီအသင်းကိုကျွန်တော်တို့ဒီလောက်လှုပ်ပြလိမ့်မယ်လို့မထင်နိုင်ခဲ့ဘူး။ဒါပေမဲ့အခုတကယ်တော့စပိန်က2023ပေါ့လေဒီနီးပြလက်ထက်ကစပြီးသူတပွဲပဲရှုံးနေ။အဲ့ဒါကကိုလံပီယာကိုရှုံးသွားတာ2024 to friendly မှာကိုလံပီယာကိုသူတို့တကူကူမရှိနဲ့ရှုံးနေ။ဘရာဇီးကိုသုံးခုစီတီးကြတယ်ဒါပေမဲ့အဲ့ဒါကစပိန်ရဲ့ဒီနောက်ပိုင်းခြေစပွဲတစ်လျှောက်လို့ဒီနီးပြကင်တဲ့တစ်လျှောက်လုံးမှာထားပါတော့ခြေစပွဲတွေကိုခဏထားလိုက်ဒါပေမဲ့ယူရိုခြေစပွဲတွေတစ်လျှောက်လုံးကိုကြည့်လို့ရှိရင်တို့ဂျော်ဂျီယာကိုနိုင်တယ်စပိန်ကစိုက်ပရက်စကော့တလန်ဘာညာအကုန်လုံးနိုင်တယ်ဒါပေမဲ့စပိန်ကပထမစကော့တလန်ကိုစရှုံးနေတာထားလိုက်အဲ့နောက်ပိုင်းတို့စနိုင်တယ်2023နောက်ပိုင်းမှာစနိုင်တဲ့ချိန်ကတော့ရှောက်ကြည့်စပိန်ကသီရှုံးဝတ်တစ်ပွဲသီဝတ်တစ်ပွဲပဲရှိချက်လာအကုန်အနိုင်ကြီးပဲနိုင်ငံရဲ့တဲမှာအသိကြီးလည်းပါတယ်အဲ့ဒါကဒီနီးပြရဲ့အရေးသွေးပဲဒီနီးပြဟာ under 21 19အစစ်စစ်ကင်လာတဲ့နီးပြအခုလက်ရှိဒီစပိန်အသင်းကအခုလက်ရှိမှာ Luis Del Fonte ရဲ့အသင်းပေါ့လေအခုကျွန်တော်တို့ Morata ကိုကျွန်တော်အသိကောင်းတော့ပြီးတော့ဘာမှသဘောမချအောင်ဒါပေမဲ့ Morata ဟာသူ့ရဲ့အခန်းကဏ္ဍဟာ Nico Williams သူ့တက်ပို့ပြီးတော့လုတ်ရည်ကိုင်ပို့ကောင်းနိုင်တဲ့သူ့တက်ပို့ energy ပို့ရှိတယ်သူ့တက်ပို့ skill ပို့ကောင်းတဲ့လူငယ်ကစားမလေးနှစ်ယောက်တွေ space ကြီးရှာပေးတာMorata ရဲ့ run နဲ့ Morata ရဲ့ movement နဲ့ Morata ရဲ့ concept ပေါ်ဒုက္ခပေးမှုတွေက Spain ရဲ့ wide position ကတစ်ဖက်က Nico Williams တစ်ဖက်က Lamine Yamal ဒီနှစ်ယောက်ကကောင်းကောင်းလုပ်တယ်အဲ့ဒါက Spain ရဲ့အဓိကအားသာချက်ဖြစ်တယ်ဆိုတော့ဒါကလည်းအခု Spain ဒီလိုအခြေအနေကိုရောက်လာအခုဒီနည်းပြအောင်ရှိဗျာ under 18 under 20ပြီးတော့မှ Olympic အဆင့်ဆင့်ဗျာဒီနည်းပြတကယ်ကိုရည်သွေးရှိတဲ့နည်းပြဖြစ်ပြီးတော့အခုဆိုရင် Spain သင်က European Champions League ကို
ဂျာမနီကိုကျော်ပြီးတော့အောက်လိုက်မှာအများဆုံးရနိုင်မဲ့အခြေအနေမျိုးရှိပြီးအခုလက်ရှိမှာဗျာဘိုလီဘွဲမှာဒနီကာဖာပြန်ပါမယ်နော်မန်ပြန်ပါမယ်အဲ့မှာလည်းစပိန်ကပြန်တောက်သွားပြီအခုတည်းကအကောင်းဆုံးဖြစ်နေတဲ့ရူဒရီရှိတယ်ပြီးတော့မှဖာဗီယန်ရူဘီရှိတယ်အဲ့ဒါကိုအခုဒန်နီအော်မိုဒန်နီအော်မိုဆိုလဲကြည့်လိုက်ဗျာဒန်နီအော်မိုနဲ့ဖက်ထရီနဲ့မတူညီတာကဖက်ထရီကပွဲကိုစထိတ်ချုပ်တဲ့အပိုင်းမှာကောင်းတယ်ဒန်နီအော်မိုကျတော့စပိန်အသင်းမှာယမားနဲ့နီကိုဝီလန်လုတ်တဲ့အလုပ်ကိုသူကကွင်းလင်ကနေထပ်လုတ်တာထပ်လုတ်တယ်ဆိုတော့သူတို့က option ပုံများတယ်အခုဆိုရင်ဒန်နီအော်မိုက39အတွင်း2ဘာထိထားပြီးတော့အခုလက်ရှိယူရိုရဲ့ top goal scorer ရွှေဖနက်စုကိုရဖို့တော့ရည်ပန်းစားနေတဲ့သူဖြစ်တယ်အခုလက်ရှိမှာစပိန်အသင်းကိုကျတော့ young join ဖြစ်တယ်ချက်ချက်ကျွန်တော်ခန်းစစ်ပိုင်းလေးပဲနည်းနည်းလေးကျွန်တော်ဒါစိုးရင်လေချန်နယ်ပိုင်းမှာတော့ကျွန်တော်ဘာလို့မှမစိုးရင်စပိန်ဟာတည်ငြိမ်တော့တဲ့အသင်းတသင်းဖြစ်တိဆောက်ထားတယ်ဒီနေရာမှာအခုလက်ရှိနေထောင်ကြည့်ပြအခုကျွန်တော်ပြောမယ်ဒန်နီကာဘာဖိုင်နယ်မှာပြန်ပါတော့တော်တော်အားကောင်းပါပြီဟေးဆက်နာပဲအဲ့ဒီကောင်းကောင်းကစားနိုင်တယ်နာချိုကအခုဘာကိုရာကိုနည်းနည်း struggle ဖြစ်တာကလွယ်ရင်အရင်မစိုးလောက်ဘူးစနေဘက်မှာလည်းလာဖို့ရဲ့ diagonal ball တွေကတော်တော်ကောင်းတယ်စပိန်မှာအားကချင်ကပါလဲဆိုတော့သူတို့ဘောလုံးကိုကင်ထားနိုင်တယ်သူတို့စိတ်ကြိုက် wide position နဲ့ထိန်းချုပ်နိုင်တယ်ကိုယ်လည်းကပဇာမတွေကနေရာလွတ်မရှိဘောလုံးကင်ထားပြီးတော့ပွဲကိုတန်ဖိုးအတင်းချလုပ်တဲ့အချိန်မှာ wide position ပဇာမတွေအတွက် space တွေအများကြီးရှာပေးတယ်ဆိုတော့သူ wide position ကလမင်ယမားယမားနဲ့တစ်ဖက်ကနီကိုဝီလျံဟာလုံလောက်တဲ့အချိန်နဲ့လုံလောက်တဲ့ space ရပြီဆိုရင်သူတို့ကတူးကြီးကျော်ဖြတ်နိုင်တယ်ဆိုရင်သူတို့မှကောင်းပြီသားဆိုတော့အဲ့ဒါက Spain ရဲ့ weapon ဖြစ်နေတယ်အဲ့ဒါဘာကြောင့်လဲဆိုတော့ကိုယ်လေက Fabian Ruiz ရဲ့ Dani Olmo ရဲ့ပြီးတော့မှအခု Rodri ရဲ့ဒါကသူတို့၃ယောက်ကဖန်တီးနေတာအရင်က Patrick ရှိတော့ Patrick ဆိုတော့သူတို့အဲ့ try ရဲ့၃ယောက်ကဖန်တီးနေခါမှာ Spain ရဲ့ wide position ဒီနေရာမှာ Morata ကိုချီချူနေနောက်ကိုဆင်းနေ Holder plate တွေပွဲတယ်ပြန်လှည့်တယ်အသေးဘော်တွေအတွက်နေရာလို့အရင်ရှာပြီးတော့ဘာဖြစ်လဲဆိုတော့ Spain က option အများများတယ်နောက်တစ်ခုကသူတို့ကတစ်ခုခုလုံးမယ်ဆိုရင် work togetherdefend together press together ပြီးတော့မှသူတို့ defending ပိုင်းလောက်ရှင်သူတို့442 shape ပုံစံပြန်ပြောင်းသွားတယ် attacking ရောက်လို့ရှင် 4231 ပုံစံပြန်ပြောင်းတယ်သူတို့မှာ option တွေအများကြီးရှိသူတို့မှာလုံနိုင်တဲ့အရေးသွေးရှိတယ်နီးပြရဲ့အရေးသွေးရအားရပဲဘတ်ဘွဲမှာဥမာပြင်သစ်ကဒုတိယပိုင်းမှာသူတို့ဘလုံးလုံးဝကန်ထိုင်မှာသူပြဿနာရှိအေးဆေးဆေးပဲကစားတယ်ပြီးဘာလို့လဲတံပြန်ကောင်တာတွေနဲ့နီကိုဝီလန်နဲ့ယမားကိုသူတို့တခုပဲ Spain ကจองတောင်းနဲ့ minute 60 90မှာလာမင်ယမားတို့နီကိုဝီလန်ကိုထုတ်လို့မရဘူးဒီလိုကစားမတွေထွက်သွားပြန်ပြန်မကြောက်တော့မကြောက်တော့ဘာလို့ဆိုတော့ Spain ရဲ့အားကအဲ့ကစားမအဲ့ချက်တလေး၂ယောက်ပဲအဲ့ချက်တလေး၂ယောက်အခုဆိုရင်ယမားကလည်းတကယ် quality ကိုသွင်းခဲ့ပြီးပြီနီကိုလီလန်လည်းတကယ် quality ကိုသွင်းထားတယ်ဆိုတော့ကျွန်တော်တို့အရန်အနေနဲ့ကြည့်ပြ Mikel Moreno တို့နောက် Oyar Zabel တို့တစ်ဖက်က Superman တို့ဖျက်ထုတ်နိုင်တဲ့ကစားမတွေလည်းရှိတယ်တိုက်စစ်မှာတော့ဒါနောက်ဆုံး plan B နေနဲ့ကျွန်တော်တို့ဘယ်လိုပြောမလဲ Hoslo တို့တခြားကစားမတွေလည်းရှိတယ်ဘာဖြစ်ဖြစ် Spain ဟာ2008 2010 2012ပုံစံနဲ့မတူညီဘူးအဲ့မှာတော့ individual performance ကစားမတွေတကယ် legend player တွေတကယ် talented player တွေအစုဖွဲ့ကြီးရှိတာဒီသင်းကပို့ပြီးတော့တင်းဝက်ပူကောင်းတယ်ဥပမာကျွန်တော်မာကူခရဲလာကိုကြည့်လိုက်အာစပိန်မှာကစားတာကမ္ဘာကောင်းဆုံး left back ညင်းညာပဲညင်းညာပဲသူကစားတာသူနဲ့လာပေါ်အရန်နားလေတယ်နောက်သူနဲ့နီကိုဝီလျံအရန်နားလေတယ်တက်တဲ့ချိန်တက်တယ်ညာဘက်ချတော့ဘသူကစားတာမစိုးဘူးဆိုစပိန်ဟာ every single position မှာတကယ်ထိုက်တန်တယ်ပွဲတိုင်းကုန်နိုင်တာနော်ခရိရှားကို3ခုပြက်အီတလီကို2ခုကုန်ရှိအယ်ဘေးနီးယားကို2ခုကုန်ရှိပြီးတော့မှဂျော်ဂျီယာကို4-1 ဂျာမနီကို2-1 ပြင်သစ်ကို2-1ဂျာမနီနဲ့ပြင်သစ်လိုအသင်းတွေလက်ရှိချန်ပီယံအီတလီနဲ့ခရိရှားလိုအသင်းမျိုးကိုဘောလုံးပွဲသွားရလမ်းကြောင်းမှာ 90 ဆိုရင်ဒီသင်းဟာချန်ပီယံထိုက်တန်လို့ပဲရှင်းရှင်းလေးပဲအောက်စုမှာခရိရှားနဲ့အီတလီသွားတဲ့ဘောလုံးပွဲလမ်းကြောင်းမှာဂျာမနီနဲ့ပြင်သစ်ဒါဟာ heavyweight အသင်း၄သင်းရှိတယ်ဒီလိုအသင်းတွေကိုကျော်ဖြတ်နိုင်တယ်ဆိုတော့ Spain ဟာချန်ပီယံဆုကိုထိုက်တန်တဲ့အခြေအနေမျိုးရှိနိုင်တယ်ဘောလုံးပွဲမှာ Spain အတွက်ဘလောက်ထိဆွတ်ဆော်ပြမယ် Luis Alfonte ကလူငယ်နီးပြနေတဲ့ဇက်တိုက်ဖလားယူရကနေ Nation League မှာယူထားရကနေအခု European ဖလားကို Spain အတွက်၄ချိန်မြောက်ရယူနိုင်မယ်လို့ထင်တာဘယ်လိုမြင်ကြလဲကိုမမဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်